하나님의 피로 저희를 구원해 주시고 주님의 몸된 교회 가운데서 주님과 복음을 위해서 살 수 있도록 기회 주심을 감사합니다. 지침미다 제수디아니 조아비소노 무더 파피아 전도고 파피아의 뇌로 앞이 유노게 딘베디다마가 파피아의 칸나 피때 데노레마 뜻신 샤울란나이보 퀸이비타의 이야အတွက် 주배 제수တင်ပါတယ် 주님이 오실 날 멀지 않은 마지막 때를 살아가는 저희들에게 마땅히 깨어서 주님과 복음을 위해서 믿음을 지키고 힘있게 살아갈 수 있도록 오늘도 힘과 용기와 지혜와 능력이 되는 말씀으로 깨우쳐 주시고 저희들의 마음을 만져주시고 은혜를 허락해 각 사람에게 합당한 은혜를 허락해 주시기를 간절히 바랍니다. ထို့ပြင်ဖဖျားတစ်ဖန်ပြန်ပြီးတော့မှကြွလာဖို့ဘလောက်မှမလိုတော့တဲ့အတွက်ကြောင့်ဒီနောက်ဆုံးသောကာလမှာအသက်တာလျှောက်လန်းဖို့လိုအပ်သောခွန်အားစွမ်းများကိုဖဖျားဖြည့်ဆည်းသေးတာမကယနေ့နှုတ်ဘတ်တော်အားဖြင့်လည်းပဲကျွန်တော်တယောက်စီတိုင်းရဲ့စိတ်နှလုံးသားကိုဖဖျားထိတွေ့ပြီးတော်မူပါ 주님 오시는 그날까지 한 사람도 실적지 않고 끝까지 귀하게 쓰임 받다가 주님 앞에 부끄러움이 없는 모습으로 설 수 있도록 우리의 발걸음을 주장해 주시기를 말씀 가운데로 인도해 주시기를 주 성령님께 간절히 간구합니다. ထို့ပြင်ဖဖျားတစ်ဖန်ပြန်လာတဲ့အခါမှာကျွန်တော်ထဲမှာလဲကြတဲ့သူတယောက်မှမရှိဘဲနဲ့ဖဖျားရဲ့ရှေ့တော်မှောက်မှာပြန်ပြီးတော့မှရက်နိုင်တော်သူများဖြစ်နိုင်ဖို့အတွက်နှုတ်ဘတ်တော်အားဖြင့်ပိတ်ရပေးပြီးတော့မှနှုတ်ဘတ်တော်အားဖြင့်ကျွန်တော်ထိန်ချုပ်ပြီးတော်မူပါ 오늘도 주님의 이름으로 모인 것마다 함께 하시고 합당하신 은혜 각 사람에게 채워주시기를 간절히 바랍니다. ထို့ပြင်ယနေ့မှလည်းပဲဖဖျားတူပါရှိပေးပြီးတော့မှတယောက်စီတိုင်းနဲ့ကိုက်ညီတဲ့ကျေးဇူးကိုပြုပေးတော်မူပါ 연약하고 또 여러 가지 어려운 고난 가운데 있는 형제 자매들에게 힘이 되는 말씀으로 그 마음을 붙잡아 주셔서 현재 어려운 그 상황을 극복하고 이길 수 있도록 도와주시옵소서. ထို့ပြင်ကဲပဲပင်ပန်းနွမ်းလျားမှုများနဲ့ရင်ဆိုင်နေရသောညီကိုမောင်နှမများရှိနေမယ်ဆိုရင်လည်းပဲနှုတ်ဘတ်တော်အားဆိုလို့ရှိရင်သူတို့နှစ်သိမ့်ပေးနိုင်သောအရာဖြစ်နိုင်အောင်လည်းပဲမဆာပေးပြီးတော့မှဒီနှုတ်ဘတ်တော်အားဖြင့်ပြန်ပြီးနလန်ထူနိုင်ရတဲ့အခွင့်ကိုချပေးတော်မူပါ 말씀을 의지하여 장애물을 뛰어넘는 그런 신앙이 되도록 해주시기를 원합니다. နှုတ်ဘတ်တော်အမိပြုပြီးတော့မှအတားဆီးအနောက်ရှက်များကိုကျော်လွှားနိုင်သောသူများဖြစ်နိုင်အောင်မဆာတော်မူပါ 육신에 병이 있는 형제 자매들에게 건강을 허락해 주셔서 거침이 없이 주님과 복음을 위해서 힘있게 봉사하고 살아갈 수 있도록 도와주십시오. ထို့ပြင်ခန္ဓာပိုင်းဆိုင်ရာမကျန်းမာဖြစ်နေသောညီကိုမောင်နှမများရှိနေမယ်ဆိုရင်လည်းပဲပြန်ပြီးတော့မှကျန်းမာနိုင်ရတဲ့အခွင့်ကိုချပေးသီးတာမကဒီအသက်တာလျှောက်လန်းတဲ့အခါမှာလည်းပဲအဟံတာမရှိလျှောက်လန်းနိုင်ရတဲ့အခွင့်ကိုချပေးတော်မူပါ 병 중에 그 처져 있거나 낙심되어 있지 않고 오직 주님을 바라보고 믿음으로 그 가운데서 행할 수 있도록 도와주십시오. ကဲပဲယောဂဝေဒနာကိုခံစားရပြီးတော့မှစိတ်ပြက်လဲကျနေတာမျိုးစားမဟုတ်ပဲနဲ့ကိုရင်ဆိုင်နေရတဲ့အခြေအနေတွေကြားထဲမှာလည်းပဲတက်တာကိုခွန်အားပြီးွားနဲ့ရှောက်လန်းနိုင်သောသူများဖြစ်နိုင်အောင်မဆာတော်မူပါ 또 기대 가운데 떨어져 있는 형제 자매들 첫사랑을 회복하고 다시금 깨어서 힘있게 쓰임받는 삶을 살아갈 수 있도록 기회 주시기를 원합니다. ထို့ပြင်မိသားရာနဲ့ကွာနေတဲ့သူများရှိနေမယ်ဆိုရင်လည်းပဲပြန်ပြီးတော့မှရှေးဥစွာတော်မြတ်တာကိုအောင်မေ့ပြီးတော့နလန်ထူနိုင်ရတဲ့အခွင့်အမဆာပြီးတော့မူပါ 오늘 이 시간 이 자리에 함께하지 못한 형제 자매들 있다면 동일한 은혜를 허락하시고 그 믿음이 떨어지지 않도록 붙잡아 주시며 모이기를 힘쓰라 하신 주님의 명령에 힘입어서 순종하는 삶을 살 수 있도록 또 그 여건과 환경을 허락해 주시고 그 마음을 지켜주시길 원합니다. ထို့ပြင်ယနေ့ဒီချိန်တိုင်းမှာလည်းပဲမလာမြောက်နိုင်တဲ့ညီကိုမောင်နှမများရှိနေမယ်ဆိုရင်သူတို့ရဲ့စိတ်နှလုံးသားခြေနေများကိုဖတ်ဖျားပြင်ဆင်ပေးပြီးတော့မှပြန်ပြီးတော့မှရောက်ရှိလာနိုင်ဖို့အတွက်ထို့ပြန်ပြီးတော့မှဖတ်ဖျားအတွက်သက်ရှင်နိုင်သောသူများဖြစ်နိုင်ဖို့အတွက်လည်းပဲပြင်ဆင်ပေးတော်မူပါ 오늘 우리가 마땅히 알아야 될 깨달아야 될 말씀을 마음판에 새겨주시고 또 믿음으로 화합하여 순종하는 가운데에 그 순종하는 일에 축복이 임할 수 있도록 역사해 주시기를 바랍니다. ထို့ပြင်ယနေ့ခံယူတဲ့အရာများကိုလည်းပဲကျွန်တော်ရဲ့စိတ်နှလုံးသားထဲမှာမှတ်သားနိုင်ရတဲ့အခွင့်ကိုချပေးပြီးတော့ထိုအရာတွေမကဘူးယုံကြည်ခြင်းနဲ့ပေါင်းဖက်ပြီးတော့မှလက်တွေ့လိုက်လျှောက်သောအသက်တာများဖြစ်လာနိုင်အောင်မဆာ 이 တော် 시간 주 ပါ 성령께서 두루 역사해 주시고 도와주시기를 바라오며 예수님의 이름으로 감사하며 기도합니다. ဤချိန်တိုင်းမှာတရှင်တော်ရင်တော်ဖျားလက်လက်သွားလာပြီးတော့မှအလုံးလုံးဆောင်ပေးပါမိကြောင်းသခင်ရှုနာမ၌ဆုတောင်းပါတယ်ဖာ 아멘. 자, 이 누가복음 장면은
잘 아시는 장면일 겁니다. ဆိုတော့ဒီလူကာခရစ်ဝင်ကျမ်းထဲမှာပြောထားတဲ့အကြောင်းအရာတော့ကောင်းကောင်းသိကြမှာဖြစ်ပါတယ် 예수님의 소문이 퍼지는 가운데 많은 사람들이 예수님 앞에 나왔습니다. ဆိုတော့သခင်ယေရှုရဲ့သတင်းအားပြန့်နှံ့တဲ့အတွက်ကြောင့်မလို့များစွာသောသူတွေကသခင်ယေရှုစီကိုလာကြပါတယ် 많은 사람들이 이제 예수님 앞에 모여 있는 곳은 이제 갈릴리 그 호수 주변이었던 것 같습니다. ဆိုတော့များစွာသောသူတွေသခင်ယေရှုရှေ့မှာပေါ့နော်စုဝေးလာတယ်လို့ပြောထားပြီးတော့ဆိုတော့အဲ့ဒီချိန်တိုင်းမှာဒါဂါလိလဲအိုင်နာမှာပေါ့နော်လာပြီးတော့မှစုဝေးတယ်ဆိုပြီးပြောလို့ရပါတယ် 마침 이제 어부들이 물고기 잡는 일을 마치고 이제 그물을 씻고 있는 그 두 배가 있었습니다. ဆိုတော့ပြီးတော့အဲ့ဒီချိန်မှာတငါတယ်တွေကပေါ့နော်သူတို့ငါဖမ်းတဲ့အလုပ်ကိုအဆုံးသတ်တယ်ပြီးတော့သူတို့ပိုက်ခွန်တွေကိုပြန်ပြီးတော့မှဆေးနေတဲ့အချိန်လို့ပေါ့နော်ပြောလို့ရပါတယ် 바로 그 중에 한 배가 시몬의 배였던 겁니다. ဆိုတော့အဲ့ဒီထဲမှာလေတစည်းရကြတော့ရှီမုန်ရဲ့လေဖြစ်ပါတယ် 예수님은 많이 예수님께 나온 사람들에게 효과적으로 말씀을 전달하기 위해서 시몬의 배를 육지로부터 약간 띄워서 그 배 위에서 설교를 하시기를 시작하셨습니다. ဆိုတော့ပြီးတော့အဲ့ဒီချိန်မှာသခင်ယေရှုကသူ့စီကိုရောက်လာတဲ့သူတွေကိုပေါ့နော်ပို့ပြီးတော့မှထိထိရောက်ရောက်နှုတ်ဘက်တော်ကိုကြားပြောနိုင်မှုအတွက်ဆိုပြီးတော့ရှီမုန်ရဲ့လေကိုကမ်းကနေပြီးတော့အနှဲငယ်ခွာပါဆိုပြီးတော့မှပေါ့နော်တောင်းဆိုခဲ့ပါတယ် 해변에서 부는 바람이 육지 쪽으로 이동하는 그 소리에 예수님의 소리가 실려서 멀리 많은 사람들에게 전달이 잘 됐었을 겁니다. ဆိုတော့နော်အဲ့လိုမျိုးလှုပ်ဆောင်တဲ့အတွက်ကြောင့်မလို့ဆိုတော့ဘာနော်နောက်ကနေတိုက်တဲ့လေအားဖြင့်သခင်ယေရှုရဲ့အသံအားမြေပြင်ပေါ်မှာနားထောင်တဲ့သူတွေစီကိုပေါ့နော်ပို့ပြီးတော့မှပြက်ပြက်တသားနဲ့ကြားနိုင်မှာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် 베드로란 이름으로 불려지기 전에 그의 이름은 시몬이었습니다. ဆိုတော့ပေတရုဆိုပြီးတော့မှမခေါ်ခင်သူ့နာမည်ကိုငကိုကရှီမုန်ဆိုပြီးတော့မှပေါ့နော်ခေါ်ခဲ့တာဖြစ်ပါတယ် 그는 날 때부터 이제 갈릴리 호수 주변에 살았기 때문에 당연히 그의 직업은 이제 주변에 많은 사람들과 같이 이제 물고기 잡는 어부가 되었습니다. ဆိုတော့သူကငယ်ရွယ်တဲ့အချိန်ကလေးကဂါလိလဲအိုင်နာမှာပဲပေါ့နော်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့သူလှုပ်တဲ့အလုပ်ကလည်းပဲအဲ့ဒီဝန်းကျင်မှာရှိတဲ့သူတွေလှုပ်တဲ့အလုပ်တငါတဲ့အလုပ်ကိုပဲပေါ့နော်လုပ်မှာဖြစ်ပါတယ် 그리고 이제 동역자와 함께 많은 시간들을 이렇게 물고기 잡는 일에 뼈가 이제 굵어졌고 아마 그의 손은 그물질로 인해서 아마 굳은 살이 많이 박혀 있었을 겁니다. ဆိုတော့ဘောနော်အဲ့မှာသူ့ရဲ့ဘောနော်လှုပ်ဖို့ကင်ဘက်တွေလည်းရှိမှဖြစ်တယ်ဆိုတော့ပြီးတော့များစွာသောအချိန်နာရီကိုဒီတငါတဲ့အလုပ်ပဲလုပ်နေတာဖြစ်တဲ့အတွက်ကြောင့်တကယ်ကိုဘောနော်အယိုးဆွဲနေမှလည်းဖြစ်သလိုပြီးတဲ့ခါမှာသူ့လက်လည်းပဲဒီပိုက်ခွန်ဆွဲတဲ့အရာတွေကြောင့်နဲ့အတမာတွေလည်းပဲဘောနော်တက်နေမှာဖြစ်ပါတယ် 갈릴리 호수에 대해서 베드로만큼 잘 아는 사람도 드물었을 겁니다. အဲ့ဆိုတော့ဂါလိလဲအိုင်အကြောင်းကိုပေတရုလောက်ဘောနော်သိတဲ့သူကတော်တော်လေးရှားမှာဖြစ်ပါတ 물고기 ယ် 잡는 일에 대해서는 이제 둘째 가라면 서운할 정도로 자기 일에 아마 많은 그 자부심을 가지고 있었을 겁니다. ဆိုတော့ပြီးတော့ဂါလိလဲအိုင်နဲ့ပတ်သက်တဲ့အရာကိုနှစ်ကြိမ်သွားပြောလို့ရှိရင်ဟိုစိတ်တောင်မှထိခိုက်ရင်ထိခိုက်သွားမှာပေါ့နော်အဲ့လိုမျိုးသူ့ရဲ့အလုံးနဲ့ပတ်သက်ပြီးတော့မှအသေးချာပေါ့နော်သိနေတဲ့သူတယောက်ဖြစ်ပါတယ် 물고기들에 대해서도 아주 잘 알았을 겁니다. ပြီးတော့ငါးတွေနဲ့ပတ်သက်တဲ့အကြောင်းကိုလည်းသိချာပေါ့နော်သိနေမှာဖြစ်ပါတယ် 어느 시절에 어떤 물고기가 잡히고 또 물고기가 어떤 행동을 하고 어떤 시간에는 어디로 모이고 이제 그런 것들을 아마 경험상 잘 알고 깨닫게 되었을 겁니다. ဆိုတော့ဘောနော်ဘလို့ရာသီဥတုအခြေအနေမှာဘယ်ငါးမျိုးကိုပေါ့နော်ရနိုင်မလဲပြီးတော့ငါးတွေကဘလို့အပြုတ်မှုမျိုးလုပ်မလဲဘယ်အချိန်မှာဆိုရင်ငါးတွေကဘယ်မှာစုနေမလဲအဲ့ဒါတွေကိုသူအတိအကျသိမှာဖြစ်ပါတယ် 그런데 그날따라 아무리 그물질을 해도 그 물고기가 베드로가 던진 그 그물을 다 피해가고 결국은 밤새도록 그물질을 했지만 한 마리도 얻지 못하고 빈 배로 돌아왔던 겁니다. ဆိုတော့ဒါပေမဲ့ဖြစ်ချင်တော့အိမ်နေမှာဘလောက်ပဲပေါ့နော်ခါတဲ့ဟိုငါးတွေကိုဖမ်းခဲ့ပါစေငါးတွေကပိုက်ခွန်ရှောင်သွားသလားတော့မသိဘူးပေါ့နော်သူပိုက်ခွန်တွေကိုတကောင်မှမဝင်လာဘူးတညလုံးပေါ့နော်ခါတဲ့ဖမ်းခဲ့ပေမဲ့လည်းပဲတကောင်မှမရခဲ့ဘူးဆိုပြီးပြောတာပါတယ် 베드로는 생각했을 겁니다. အဲ့ဆိုတော့ပေတရုကစဉ်းစားမှာဖြစ်တယ် 나도 직업을 바꿔야 될 때가 됐나? ငါအလုပ်ပြောင်းတင်ပြီလားမသိဘူး 이 일에서 손을 떼야 되나? ဆိုတော့ပေါ့နော်ဒီဟာကိုငါလက်လွတ်လိုက်ရတော့မလားမသိဘူး 아마 이 빈배로 돌아왔기 때문에 이제 허무함, 허탈감에 그런 생각이 올라왔을 수도 있었겠습니다. ဆိုတော့နော် तू လေထဲမှာဘာငါးတကောင်မှမရဗလာကြီးပြန်လာရတော့ तू စိတ်ပြက်လက်ပြက်နေပေါ့နော်အဲ့လိုမျိုးစားတွေရှိခဲ့နိုင်တယ်လေ
자, 그런데 밤이 맞도록 수고를 했다 그랬잖아요. 저 젠지메 솔루션 땡냐롱 빼만 칸비로마 보너 판게를ပြောတာ ပါတယ်. 그물질 몇 번 하고 물고기 안 잡히니까 야 철수하자. 날 좋은 날 다른 날을 기약하자라고 돌아온 게 아니잖아요. ဆိုတော့နော်ဟိုပိုက်ခွန်ဘယ်နဲ့ကြိမ်လောက်ချတယ်အာမရတော့ပြန်တော့မယ်မထူးတော့ဘူးပေါ့နော်အချိန်ဖြုံးနေရကြတယ်ဆိုပြီးတော့မှအဲ့လိုမျိုးနဲ့ဟိုပြန်ပြီးတော့လေ့လာတဲ့သူမျိုးစားပေါ့နော်မဟုတ်ပါဘူး 밤이 맞도록 아마 수십 번을 그물질을 했던 것 같습니다. အဲ့ဆိုတော့တညလုံးလို့ပြောရတာဖြစ်တဲ့အတွက်ကြောင့်မလို့ပိုက်ခွန်ချလိုက်ပြန်ဆွဲလိုက်အချိန်ချိန်ပေါ့နော်လုတ်ခဲ့မှာဖြစ်ပါတယ် 계속 그물질 하는데 이제 새벽이 이제 날이 새버린 거예요. 새벽이 된 겁니다. ဆိုတော့နော်အဲ့လိုမျိုးစက်တိုင်းလုံးနေရင်းနဲ့မှဆိုတော့နည်းနည်းအစောကြီးအချိန်ပေါ့နော်ရောက်သွားတာဖြစ် 자, ပါတ 여기서 ယ် 시몬은 어떤 사람인지를 알 수 있는 겁니다. အဲ့ဆိုအဲ့ဒီချက်အားဖြင့်ရှီမုန်ကဘယ်လိုလူမျိုးဖြစ်တယ်လဲဆိုတာလည်းသိနိုင်ပါတယ် 왜 예수님께서 그를 부르셔서 베드로로 이름을 바꿔주시고 제자로 삼았는지 그 이유를 조금 엿볼 수 있을 것 ဆိုတော့ 같습니다. ဒီနေရာမှာသခင်ရှုကသူ့ဘာကြောင့်ရွေးချယ်ခဲ့တယ်လဲဆိုရဲအရာပြီးတော့ဘာကြောင့်ပေတရုဆိုပြီးတော့မှနာမည်ပြောင်းပြီးတော့မှတပြည့်တော်အဖြစ်ပေါ့နော်သတ်မှတ်ပေးရတယ်လေအဲ့အချက်တွေကိုသိနိုင်တာဖြ 자, စ်ပါတ 밤이 ယ် 맞도록 수고를 하였다라는 그 내용에서 베드로는 굉장히 성실한 사람이라는 것을 알 수 있고 그리고 쉽게 포기하는 그런 사람이 아니라 아주 끈기 있는 사람이라는 걸 알 수 있습니다. ဆိုတော့နော်တညလုံးပိုက်ကွန်ပေါ့နော်ချခဲ့တယ်ဆိုရဲအရာအားဖြင့်ပေတရုကသူ့ရဲ့အလုပ်ပေါ်မှာသစ္စာရှိရသူဖြစ်တယ်ဆိုတာကိုသိနိုင်တယ်ပြီးတော့တစ်ခုခုဆိုလို့ရှိရင်အဆက်မပြတ်ဇွဲရှိစွာနဲ့လုပ်တတ်တယ်ဆိုတာပေါ့နော်သိနိုင်ပါတယ် 한국의 군대 용어에 안 되면 될 때까지 이런 그런 투지를 불러 일으키는 그런 말이 있는데요. ဆိုတော့ဘောနော်ကိုရီးယားမှာဆိုလို့ရှိရင်ဆိုတော့ဘောနော်သူတို့သုံးတဲ့အသုံးနှုန်းထဲမှာဘောနော်မရရင်ရတဲ့အထီဆိုပြီးတော့မှဘောနော်အဲ့လိုမျိုးတွန်းအားပေးတဲ့စကားမျိုးရှိပါတယ် 그러니까 될 때까지 잡힐 때까지 아주 투지가 있는 그런 사람이었던 것 같습니다. ဆိုတော့ဘောနော်ရတဲ့အထီဖြစ်တဲ့အထီကိုအဲ့လိုမျိုးဘောနော်ဇွဲရှိစွာနဲ့လုပ်တတ်တဲ့ပုံစံမျိုးဘောနော်သူ့ရဲ့ပုံစံအဲ့လိုဖြစ်ပါတယ် 그 시몬에게서 베드로를 본 거죠. ဆိုတော့ကြောင့်ရှီမုန်အားဖြင့်ပေတရုဘောနော်ကိုတွေးခဲ့တာမျိုးသားလည်းဖြစ်ပါတယ် 그래서 예수님이 그를 제자로 불렀던 것 같습니다. ဆိုတော့အတွက်ကြောင့်သူ့ကိုတပြည့်အဖြစ်လည်းပဲရွေးကောက်ခဲ့တယ်ဆိုပြီးတော့ဘောနော်ပြောလို့ရပါတယ် 자, အဲ့ဒီချက် 어쨌든 ကြောင့် 이 시몬은 밤이 맞도록 수고했고 굉장히 그 허탈감에 마음이 처져 있는 상태에서 자기 배에서 설교를 하시는 그 예수님 발밑에서 가장 가까이에서 예수님의 설교를 듣게 되었던 겁니다. အဲ့ဆိုရှီမုန်ကဆိုသူညလုံးပေါက်ပေါ့နော်အဲ့လိုမျိုးဖမ်းခဲ့ပေမဲ့လည်းပဲမရတဲ့အခါမှာစိတ်ပြက်လက်ပြက်တော့ပေါ့နော်ဖြစ်နေမယ်ဆိုပြီးတော့ဖြစ်ချင်တော့သခင်ရှုသူ့လီပေါ်မှာလာပြီးတော့တရားဒေသနာဝင်ရတယ်ဆိုတော့သခင်ရှုရဲ့ခြေရင်းနားမှာသူနှုတ်ဘက်တော်နားထောင်ဖြစ်မှာပဲဖြစ်ပါတယ် 그런데 예수님의 그 설교가 기존의 종교가들, 바리새인 서기관들과 같은 말씀이 아니잖아요. ဆိုတော့ဒါပေမဲ့သခင်ရှုရဲ့တရားဒေသနာဆိုလို့ရှိရင်ဆိုပေါ့နော်ဒီပါရီရှဲတို့ကျန်တဲ့ပုဂ္ဂိုလ်တို့သူတို့ဟောတဲ့တရားမျိုးနဲ့တူတာမျိုး 자, မဟုတ် 어떤 ဘူး 내용으로 설교를 했는지에 대해서는 나와 있지 않지만 그 예수님의 가르침에 대해서 심히 놀랐고 틀림없이 마음에 도전을 받았을 겁니다. ဆိုတော့ဘောနော်ဘလို့အကြောင်းအရာကိုဟောခဲ့တယ်လဲဆိုတော့အသေးစိတ်အရာကိုတော့ဘောနော်မဖော်ပြထားဘူးဒါပေမဲ့လည်းပဲသခင်ရှုဟောတဲ့အရာကိုနားထောင်ပြီးတော့မှသူ့စိတ်ထဲမှာအံ့ဩတဲ့အရာတွေပြီးတော့သူ့စိတ်ကိုတစ်ခုခုရိုက်ခတ်မှုကိုပေးလိုက်တဲ့အရာမျိုးပေါ့နော်ဖြစ်ခဲ့မှာဖြစ်ပါတယ် 베드로 그 시몬의 그 마음속 깊이에서 말씀을 정말 들었고 그 말씀이 마음에 깊게 들어가면서 뭔가가 꿈틀꿈틀 움직였던 것 같아요. ဆိုတော့နော်ဒီရှီမုန်ကသူ့ရဲ့စိတ်နှလုံးသားနဲ့သူနဲ့နည်းနည်းပေါ့နော်နားထောင်ခဲ့မယ်ပြီးတော့သူ့ရဲ့စိတ်နှလုံးနဲ့နေတဲ့နေရာတဲ့အထီကိုဒီနှုတ်ဘက်တော်ကရောက်ခဲ့မှဖြစ်ပြီးတော့မှသူ့စိတ်ထဲမှာတစ်ခုခုပြန်ပြီးတော့နိုးဆော်မှုကိုပေါ့နော်ခံခဲ့ရမှာဖြစ်ပါတယ် 그 중에 다른 어부들도 있었지만 특별히 시몬에게 이렇게 말씀을 하십니다. အိမ်မှာကြည့်ရင်တခြားတငါတွေလည်းရှိမှာပဲလေဒါပေမဲ့လည်းဒီရှီမုန်မှာပေါ့နော်ပြောခဲ့တာဖြစ်ပါတယ် 그 전날 그는 밤새도록 갈릴리 여기저기에 그물질을 했던 사람이고 갈릴리 호수에 대해서 잘 아는 아주 베테랑 물고기 잡는 그런 어부였습니다. ဆိုတော့နော်အိမ်မတိုင်ခင်ဒီဂါလိလဲအိုင်မှာပေါ့နော်သူနေရာအနက်မှာငါးတွေကိုပေါ့နော်လိုက်ပြီးတော့မှဖမ်းခဲ့မှာဖြစ်တယ်ဆိုတော့ဒီငါးဖမ်းတဲ့အရာနဲ့ပတ်သက်ပြီးတော့လည်းတအားကျွမ်းကျင်တဲ့သူတစ်ယောက်ပဲပေါ့နော်ဖြစ်ပါတယ် 그러나 예수님은 물고기 잡는 일에 대해서는 잘 모르시는 분이죠. အဲ့ဆိုရင်သခင်ရှုကကြတော့စန့်ကျင်ဘက်ငါးဖမ်းတဲ့အရာနဲ့ပတ်သက်ပြီးတော့မှမသိတဲ့သူတစ်ယောက်ပေါ့နော်ဖြစ်ပါတယ် 그리고 갈릴리 호수에 대해서도 잘 모르시는 ပြီး 분이잖아요. တော့ဂါလိလဲနဲ့အိုင်နဲ့ပတ်သက်ပြီးတော့လည်းသိမှလည်းမဟုတ်ဘူးလေ
딱 베드로하고 그 시몬하고 비교했을 때에는 ဆိုတော့ရှီမုန်နဲ့ပေါ့နော်ဒီတိုင်းနိုင်ရှင်းမယ်ဆိုရင်ပြောတာပါရှီမုန်နဲ့ပေါ့နော်နိုင်ရှင်းမယ်ဆိုရင် 그런데 그분이 말씀을 하시는 겁니다. ဒါပေမဲ့လည်းပဲသူကပြောခဲ့ပါတ 자기 ယ် 배에서 설교했던 그 예수님이 뭐라고 말씀하시냐면 ဆိုတော့ဘောနော်မိမိရဲ့လေပေါ်မှာတက်ပြီးတော့တရားဒေသနာကိုဝင်ငါခဲ့တဲ့သခင်ရှုဘယ်လိုပြောတာလဲဆိုတော့ 굉장히 도전적인 말씀을 하셨어요. ဆိုတော့ဘောနော်သူ့ကိုစိန်ခေါ်စေတဲ့ဘောနော်စကားမျိုးကိုပြော 도전을 လိုက်တာ 받을 ဖြစ်ပါ 수밖에 တယ် 없는 말씀을 ဆိုတော့သူ့ကိုစိန် 하셨습니다. ခေါ်လိုက်တယ်လို့မျိုးစားဘောနော်ဟိုပြောလိုက်တာလည်းဖြစ်တယ် 자, 말씀을 마치시고 시몬에게 이렇게 ဆိုတော့ 말씀하셨습니다. တရားဒေသနာဝင်ငါပြီးတော့ဒီလိုပြောပါတယ် 자, 낮은 곳도 아니고 깊은 데로. ဆိုတော့ဘောနော်ဟိုဒီရေရတိမ်တဲ့နေရာလဲမဟုတ်နဲ့နဲ့ရရဲ့လို့ပြောလိုက်တယ် 자, 그러면은 시몬은 금방 깊은 데가 어딘지를 알 수 있었을 ဆို 겁니다. တော့ရေနဲ့ရရဲ့လို့ပြောလိုက်ရင်ရှီမွန်ကတန်းပြီးတော့ဘယ်နာလဲဘောနော်သိမှာဖြစ်ပါ 자, တယ် 갈릴리 호수의 깊은 데 하면은 분명히 알았을 텐데 거기로 가서 깊은 데로 가서 꼭 그곳으로 가서 그물을 내려 고기를 잡으라 ဆိုတော့ 그랬습니다. ဂါလိလဲအိုင်ရေနဲ့ရလို့ပြောလိုက်လို့ရှိရင်ပေါ့နော်အဲ့ဒါနဲ့တန်းပြီးတော့မှသိမှာဖြစ်တယ်ဘယ်လိုမှထပ်ပြောလဲဆိုရင်ရေနဲ့ရအရက်ကိုရွှေအဲ့နေရာမှာပိုက်ခွန်ချလို့ရှိရင်ငါ့ကိုရမယ်ဆိုပြီးပြောလိုက်ပါတယ် 자, 그 말을 듣는 순간 많은 도전이 되었을 အဲ့ 겁니다. ဆိုအဲ့စကားကိုကြားလိုက်တဲ့အခါမှာပြုံးစားတို့စင်ခေါ်လိုက်တယ်လို့မျိုးစားပေါ့နော်ဖြစ်သွားမှာဖြစ်တယ် 그 전날 밤 상황을 떠올려 보십시오. ဆိုတော့အိမ်မတိုင်ခင်သူ့အခြေအနေကိုပြန်စဉ်းစားကြည့်တယ် 얼마나 많은 여기저기 잡힐 만한 곳에 그물질을 했겠습니까? ဆိုတော့နေရအနှံ့ဟိုဖမ်းပြီးနိုင်မယ်လို့ထင်တဲ့နေရာတွေမှာသူလိုက်ဖမ်းခဲ့မှာဖြစ်ပါတယ် 그리고 한 마리도 잡지 못한 채 헛수고하고 돌아왔습니다. ပြီးတော့တကောင်းမှမရဘဲနဲ့ဟိုအကျိုးမဲ့အပင်ပန်းခံပြီးတော့မှပြန်လာရတယ်လို့ပေါ့နော်ဖြစ်ခဲ့ 얼른 ပါတယ် 그물을 씻고 가서 쉬고 싶었을 겁니다. အဲဆိုတော့သူ့အနေနဲ့အဲ့ဒီအခြေအနေမှာဆိုအမြန်ပိုက်ခွန်တွေကိုစေးအိမ်ပြန်နားချင်ပါပဲ 너무 피곤하지 않았겠습니까? ဆိုတော့အရင်မဲ့ပင်ပန်းနေမှာမဟုတ်ဘူးလား 자, 그런데 깊은 데로 가라고 말씀하시는 ဒါပေမဲ့အဲ့ဒီနေရာမှာနဲ့နေရအရက်ကိုသွားပါဆိုပြီးခိုင်းတယ် 그곳에 그물을 내리면 물고기를 잡을 수 있다라고 말씀하시는 ဆိုတော့ 거예요. အဲ့ဒီရက်မှာပိုက်ခွန်ချရင်ငါ့ကိုဖမ်းမိမယ်ဆိုပြီးပြောလိုက်ပါတယ် 자, 그때 자, 아주 베드로가 이 시몬이 우리에게 아주 교훈이 되는 그리고 어쩌면 우리의 신앙의 가장 중요한 내용이 되는 그런 핵심적인 말을 했습니다. ဆိုတော့အဲ့ဒီအချိန်မှာဒီရှီမုန်ဖြစ်တဲ့ပေတရုဆိုလို့ရှိရင်ဆိုတော့ကျွန်တော်တို့အတွက်ဟိုသင်ခန်းစာယူရမယ်ပေါ့နော်ကျွန်တော်တို့ရဲ့အသက်တာမှာဆန်မူနာထားရမယ့်စကားတစ်ခုကိုပြောလိုက်တာဖြစ်ပါတယ် 자, 선생이요. 미얀마 성경에는 여기도 주여라고 되어 있지만 영어 성경을 찾아보면 마스터 이렇게 되어 있습니다. 선생이라고 되어 있는 겁니다. ဆိုတော့နော်အငယ်ငါးထဲမှာဒီမှာသခင်လို့ပေါ့နော်ခေါ်ထားတယ်မြန်မာကျမ်းစာမှာတော့သခင်လို့ရေးထားပေမဲ့ဆိုတော့အင်္ဂလိပ်ကျမ်းစာတို့တခြားကျမ်းစာတွေမှာကြည့်မယ်ဆိုရင်ဆရာလို့ပေါ့နော်ခေါ်ထားတာဖြစ်ပါတယ် 자, 우리들이 밤이 맞도록 수고를 하였으되 얻은 것이 없지만은 ဆိုတော့ကျွန်တော်တို့ဒီတညလုံးစူးစမ်းတော်လဲလို့ပြောတာပါတယ် 우리 밤새도록 물고기 잡으려고 그물질을 했습니다. ဆိုတော့နော်ကျွန်တော်ငါ့ကိုရနိုင်ဖို့အတွက်တညလုံးပိုက်ခွန်တွေကိုစူးစမ်းပြီးတော့မှချခဲ့ပါတယ် 우리가 깊은 데에도 그물을 던져보지 않았겠습니까? ဆိုတော့ဆိုလိုလိုက်တဲ့အဓိပ္ပာယ်ကကျွန်တော်တို့နဲ့နဲ့ရအရက်မှာမချခဲ့ဘဲနဲ့နေ 잡힐 မှာ 만한 곳에는 우리가 다 그물질 해봤습니다. ဆိုတော့ 밤새도록 했습니다. ရနိုင်မယ်လို့ထင်တဲ့နေရာမှာတညလုံးပေါ့နော်စူးစမ်းပြီးတော့ရှာခဲ့တယ် 거기서 끝난 게 아니죠. ဒါပေမဲ့အိမ်မှာပဲစကားမပြီးသွားအောင်နော် 에이, 지금 헛수고예요. 해봤자입니다. ဆိုတော့အခုတော့သွားလို့လည်းမထူးဘူးအကျိုးမဲ့ပဲဖြစ်သွားမှာ 다 해봤어요. လုပ်ပြီးသွားပြီ 제가 물고기를 몇 수십 년 ဆို 잡아봤습니다. တော့ကျွန်တော်ငါဖမ်းလာတာနှစ်တည်းဘောနော်မြောက်များစွာကြာပြီ 갈릴리 호수에 대해서는 제가 잘합니다. ဂါလိလဲအိုင်အတိုင်းကျွန်တော်အကောင်းဆုံးသိတယ် 갈릴리 호수에서 나는 물고기의 종류도 잘 알고 그들의 습성도 잘 압니다. ဆိုတော့ဒီဂါလိလဲအိုင်မှာဘယ်ငါအမျိုးအစားတွေရတယ်လဲဆိုတာလည်းအကုန်သိတယ်အဲ့ငါတွေရဲ့အကျင့်စရိုက်လည်းအကုန်သိတယ် 선생님, 물고기 잡는 데에서 뭐 좀 아시오? ဆိုတော့ဘောနော်ဆရာငါဖမ်းတဲ့ဟာနဲ့ပတ်သက်ပြီးသိလို့လား 갈릴리 호수에서 얼마나 살아봤어? ဆိုတော့ဂါလိလဲအိုင်မှာဘယ်လောက်နေဘူးလို့လဲ 아는 체 하지 마세요. ဆိုတော့လာပြီးသိချင်အောင်ဆောင်နေနဲ့ 그렇게 말한 게 아니죠. အဲ့လိုမျိုးပြန်ပြောတာမဟုတ်ဘူးနော် 충분히 아마
말씀을 안 들었다면 그렇게 하고도 남았을 거예요. ဆိုတော့ဒါပေမဲ့အဲ့မတိုင်ခင်သခင်ရွှေရဲ့တရားဒေသနာကိုမကြားရရင်တော့အဲ့လိုမျိုးပြန်ပြီးတော့မှစကားခံပြောရင်ခံပြောမှာပဲလေ 보아하니 물고기 잡는 데서 아무것도 모르는 것 같은데 ဆိုတော့ဒီလူကလာပြီးတော့မှပေါ့နော်တခါတည်းငါဖမ်းတာနဲ့ပတ်သက်ပြီးသိမှလည်းမဟုတ်ပဲနဲ့ 라고 말하면서 자기의 경험을 쫙 얘기했겠죠. ဆိုတော့အဲ့လိုမျိုးပြန်ပြီးတော့မှခံပြောပြီးတော့ကိုသူ့အတွေ့အကြုံတွေကိုပေါ့နော်သူပြန်ပြီးတော့ကြွားရင်ကြွားပြောနေ 그래서 ပါလေ 지금 깊은 데로 가도 물고기가 없다라는 것을 설득을 했을 수 ဆိုတော့အဲ့လို 있어요. မျိုးနဲ့အခုရင်းနဲ့ရသွားလဲငါးတစ်ကောင်မှရမှာမဟုတ်ဘူးဆိုပြီးတော့သူကတော့ပြန်ပြီးတော့ဖြောင်းဖြရင်ဖြောင်းဖြမှာပါလေ 얼마든지 가능한 얘기입니다. ဆိုတော့အမှန်ဆိုလို့ရှိရင်အဲ့လိုမျိုးပြန်ပြီးပြောလို့ရတဲ့အခြေအနေလည်းဖြစ်ပါတယ် 그런데 말씀을 들었어요. ဒါပေမဲ့အဲ့မတိုင်ကြီးသူကတရားဒေသနာကိုနားထောင်ထားတယ်လေ 마음의 변화가 나타났습니다. အဲ့ဆိုတော့သူ့စိတ်ထဲမှာပြောင်းလဲမှုကရှိနေပြီဖြစ်တယ် 자기의 생각과 자기의 경험을 내려놓게 그 말씀이 만들었습니다. ဆိုတော့ဘောနော်မိမိရဲ့အတွေ့အကြုံတွေမိမိစဉ်းစားထားတဲ့အရာတွေအဲ့ဒါတွေကိုဘေးဖယ်နိုင်အောင်ဘောနော်ဖန်တီးပေးထားဖြစ်ပါတယ် 충분히 핑계대고 설명하면서 설득을 할 수 있었지만은요. ဆိုတော့ဘောနော်ကွာစင်ကျင်ပေးတဲ့အရာတွေအကြောင်းပြချက်တွေဘောနော်အမျိုးမျိုးပေးလို့ရတဲ့အနေအထားဖြစ်တယ် 배 위에서 들었던 가까이 들었던 하나님의 말씀으로 도전을 받은 겁니다. ဆိုတော့ဒါမဲ့လည်းပဲလှေပေါ်မှာအနီးကပ်မှာဘောနော်နားထောင်ထားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့စိတ်ကိုရိုက်ခတ်မှုဖြစ်စေခဲ့တာဖြစ်ပါတယ် 없지 많은 그랬어요. 얻은 것이 없지 많은 ဆိုတော့ဘောနော်တကောင်မကိုတကောင်မြဘောနော်မရခဲ့ပြီမယ် 그럼에도 불구하고 그죠? ဆိုတော့တို့ရတွင်းလို့ပြောတာပါတယ် 얻은 것이 없지만은 말씀에 의지하여 내가 그물을 내리리이다. ဆိုတော့တကောင်မြမရပါတို့ရတွင်အမိတ်တော်ရှိလင်ပိုက်ခွန်ကိုချပါမည်ဟုရှောက်လေ၏ 이 말씀을 하시는 이분은 아주 특별한 분이다. ဆိုတော့နော်သူစိတ်ထဲမှာဒီအကြောင်းအရာကိုပြောနေတဲ့ပုဂ္ဂိုလ်ကအရန်ကိုထူးခြားတဲ့ပုဂ္ဂိုလ်ဖြစ်တယ် 우리의 종교가 바리새인 서기관과 같은 분이 아니다. ဆိုတော့တို့ဘာသာရေးသမားတွေစံတဲ့ပုဂ္ဂိုလ်ဖာရိရှဲတွေနဲ့မတူဘူး 그분의 가르침은 놀라운 가르침이다. ဆိုတော့သူရဲ့တွင်တင်မှုကအံ့ဩဖို့ကောင်းတယ် 그 말씀이 마음속에 들어가 버린 겁니다. ဆိုတော့အဲ့မှာသခင်ရှေ့တရားဟောချက်ကသူစိတ်ထဲကိုပေါ့နော်ရောက်သွားတာမျိုး 그 စားဖြစ်ပါတ 말씀을 ယ် 들으면서 자기의 경험, 자기의 생각, 자 그것들을 내려놓고 이 말씀대로 내가 한번 해봐야 되겠다는 그런 생각이 올라왔고 실제로 그 말씀을 의지해서 그물을 내렸습니다. ဆိုတော့နော်တရားဟောချက်ကိုနားထောင်ပြီးသွားတဲ့အခါမှာဆိုတော့သူစဉ်းစားတဲ့အရာတွေသူ့ရဲ့အတွေ့အကြုံတွေဒါတွေကိုငါဘေးဖယ်ပြီးတော့မှသူပြောတဲ့အတိုင်းလုပ်ကြည့်ရမယ်အဲ့ဒီစိတ်ကိုပေါ့နော်ဖြစ်ပေါ်စေခဲ့တာဖြစ်ပါတယ် 내가 그물을 내리리다 하고 그런데 내리긴 내리는데 아유 내가 너무 피곤하거든요. 내일 저 물고기 나올 좋은 그런 때에 맞춰서 제가 가서 깊은 데로 가가지고 그물 내릴게요. ဆိုတော့နော်အကေအဲ့နေရာမှာပိုက်ခွန်ပေါ့နော်ချပါလို့ပြောတယ်အဲ့ဆိုကျွန်တော်ချမယ်ဒါပေမဲ့နှက်ဖြန်မှာပေါ့နော်ငါရနိုင်တဲ့အချိန်လောက်မှကျွန်တော်သွားပြီးတော့မှအဲ့နေရာမှာချပါမယ် 자, 그것이 아니라 즉시 그 자리에서 금을 싣고 있던 그 자리에서 금을 다시 걷어 올려 챙겨 가지고 바로 깊은 데로 놓아줘서 갔습니다. ဆိုတော့ဒါပေမဲ့အဲ့လိုမျိုးစားအချိန်ရွှေ့ဆိုင်တာမျိုးစားလည်းမဟုတ်ဘူးလေချက်ချင်းပဲအဲ့နေရာမှာပဲပေါ့နော်အမိတ်ပေးလိုက်တဲ့နေရာမှာပဲပြန်ပြီးတော့မှပိုက်ကွန်တွေကိုလေပေါ်တင်ပြီးတော့အဲ့နေရာမှာပဲလေလော်ပြီးတော့မှပေါ့နော်သွားခဲ့တာဖြစ်ပါတယ် 얼마나 지치고 힘들었겠습니까? ဆိုတော့အမှန်ဆိုရင်အဲ့အချိန်နေမှာသူတအားပင်ပန်းလွန်းလျနေမှာပဲ 얼마나 힘들었겠습니까? ခန္ဓာကတော့အရင်ပင်ပန်းနေမှာပဲ 그러나 그 육신을 이기게 만들었어요. ဒါပေမဲ့လည်းပဲအဲ့ဒီရဲ့ခန္ဓာရဲ့စိတ်သဘောတွေကိုအောင်မြင်အောင်လုပ်နိုင်ခဲ့တယ် 야, 그 말씀대로 한번 해봐야 되겠다. ဆိုတော့ဘောနော်ဒီနှုတ်ဘတ်တော်အတိုင်းပြောတဲ့အတိုင်းဟာလုပ်ရမယ် 말씀에 의지해서 내가 한번 그물을 던져봐야 되겠다. 그 마음이 너무 컸기 때문에 그 육신의 피곤함도 금방 잊어버렸겠죠. ဆိုတော့နော်အဲ့လိုမျိုးနှုတ်ဘတ်တော်ကပြောတဲ့အတိုင်းလုပ်ရမယ်ဆိုရဲစိတ်ကပေါ့နော်ပြင်းထန်တဲ့အခါမှာခန္ဓာပင်ပန်းမိမယ်လည်းပဲအဲ့ဒါကိုကြော်လွှားနိုင်တာမျိုး 그럼 စားပါ 깊은 တော့ဖြစ်ပါတယ် 데로까지 노조 가려면 얼마나 또 힘들겠어요. ဆိုတော့နှစ်နေရအရက်ကိုလေလော်ပြီးတော့ပြန်သွားမှာလေဘယ်လောက်တောင်မှပင်ပန်းမလဲဆိုတာ 새벽에 아마 호수 한가운데로 이른 아침에 호수 한가운데로 가야 되겠잖아요. ဆိုတော့ဘောနော်အဲ့နည်းစောစောချိန်မှာနှစ်နေရအရက်ဆိုလို့ရှိရင်ဆိုတော့အိုင်ရဲ့ဟိုအလေပဲအချမ်းအထိပေါ့နော်သွားမှာဖြစ်တယ်လေ 아우, 그 미리 생각을 하면 갈 마음이 생기겠어요? ဆို
ဆိုတော့နော်အဲ့လိုမျိုးကြိုတွေးတာမျိုးတွေလိုက်လုံနေမယ်ဆိုလို့ရှိရင်သွားဖို့ရောစိတ်ဖြစ်ပါမလား 아유, 거기까지 어떻게 노를 젓고. 어우, 나 못해. 힘들어. ဟာအဲ့ဒီဘယ်လိုလုပ်ထပ်ပြီးတော့လီလို့သွားနိုင်မှာလဲငါမရဘူးမသွားနိုင်ဘူး 미리 다 생각을 계산을 한다면 야, 너무 힘들어. 그리고 난 너무 지쳤어. 쉬어야 돼. 이런 생각이 확 올라왔을 거야. ဆိုတော့အဲ့လိုမျိုးကြိုတင်ပြီးတော့မှတွက်ချက်တဲ့အရာမျိုးလုပ်မယ်ဆိုရင်လည်းပဲဆိုတော့နော်ကိုယ်ခန္ဓာကိုပြန်ပြီးတော့မှစဉ်းစားတဲ့အခါမှာဟိုပင်မနဲ့ဆိုပြီးတော့မှမလုပ်မိနိုင်တဲ့အရာတွေပေါ့နော်ဖြစ်နိုင်ပါတယ် 그런데 그런 마음들까지도 말씀이 그 마음들까지도 이기게 만들었습니다. ဆိုတော့ဒါမဲ့လည်းပဲအဲ့လိုမျိုးဖြစ်ပေါ်လာနိုင်တဲ့စိတ်တွေကိုလည်းပဲနှုတ်ကပတ်တော်ကပဲအောင်မြင်အောင်ပေါ့နော်လုပ်ပေးခဲ့တယ်ဆိုတာတွေ့ရပါတယ် 그리한즉 그랬잖아. 그리한즉. ဆိုတော့နော်တို့ရတွင်ဆိုပြီးတော့ 즉시 순종한 겁니다. ဆိုတော့ဒါပါလေချက် 노를 ချင်း 저어서 နာ 깊은 ခံ 데로 တယ် 간 겁니다. ဆိုတော့လေကိုလော်ပြီးတော့မှပင်မမမယ်လည်းပြန်သွားရ 그리고 ဆို 그물을 တယ် 던졌습니다. ပြီးတော့ပိုက်ခွန်ချခဲ့ပါတယ် 결과는 어떻게 됐죠? ရလက်ကဘယ်လိုမျိုးထွက်လာလဲ 아마 평생 이런 경험을 한 번도 못 해봤을 만큼 어마어마한 많은 수의 물고기가 그물에 걸려들었습니다. ဆိုတော့သူတပွားလုံးပေါ့နော်သူပုံမှန်အချိန်တွေမှာတစ်ခါမှမရဘူးတဲ့ငါမြောက်များစွာသောငါးတွေကိုသူရခဲ့တာမျိုးစားဖြစ်ပါတယ် 그물이 찢어질 만큼 그리고 그 또 다른 동료 어부를 불러야지만이 끌어올릴 수 있을 만큼 엄청난 물고기가 잡혔습니다. ဆိုတော့အဲ့မှာပိုက်ခွန်ကစုပ်ပြေးမတက်ပြီးတော့တယောက်ထဲတောင်မှဆွဲလို့မရတဲ့အတွက်ကြောင့်မို့လုတ်ဖို့ကင်ဘတ်တွေကိုတွဲပြီးတော့မှဆွဲတင်ခိုင်းရတဲ့အဆင့်အထိပေါ့နော်ငါးတွေကိုရတာဖြစ်ပါတယ် 자, 이 놀라운 경험을 한 이후에 베드로는 처음에는 마스터, 선생님이라고 했지만은 그 예수님께 주여라고 말하면서 무릎을 꿇고 자기는 죄인이라고 자기를 떠나달라고 제가 예수님 앞에 있기 부끄럽다라고 죄송스럽다라고 말을 합니다. ဆိုတော့အဲ့လိုမျိုးအောက်ဘက်အတွေ့အကြုံကိုတွေ့ကြုံရတဲ့အခါမှာဆိုပထမမှာတော့သခင်ရှုဆရာလို့ခေါ်တာဖြစ်ပေမဲ့ဒီဒီချိန်လဲကြောက်သခင်ဆိုပြီးတော့မှပေါ့နော်ပြန်ပြောင်းခေါ်တာဖြစ်တယ်ဆိုတော့ပြီးတဲ့အခါမှာကျွန်တော်ဇာနေထွက်သွားပါကျွန်တော်ကအပြစ်များတဲ့သူဖြစ်တယ်ဖះရှိမှကျွန်တော်ရက်ပို့အတွက်ရှက်ပါတယ်ဆိုပြီးတော့မှပေါ့နော်ပြန်ပြီးတော့ပြောတာဖြစ်ပါတယ် 자, 주님 앞에 자신의 죄를 깨닫고 회개하는 그 시몬을 주님은 이제 부르십니다. ဆိုတော့ဗောနော်ဖះရှိမှမိမိရဲ့အပြစ်ကိုဗောနော်နားလည်လိုက်တာဖြစ်တယ်အဲ့ခါမှာနောင်တရတာကိုလည်းတွေ့ရတယ်အဲ့ဒီအတွက်ကြောင့်မလို့ရှိမုံဗောနော်ဖះခေါ်ခဲ့ပါတယ် 그를 불렀을 뿐만 아니라 그에게 사명을 주셔요. 소명을 주십니다. ဆိုတော့ဗောနော်သူ့ကိုခေါ်ရုံနဲ့တော့မကဘူးသူ့ပေါ်မှာတောင်းမှာအပ်ပေးလိုက်တယ်ဆိုတာတွေ့ရပါတယ် 무서워 말하라. 이제 후로는 네가 사람을 취하리라. ဆိုတော့ဘယ်လိုပြောလဲဆိုရင်ကြောက်ရွံ့ခြင်းမရှိနဲ့တင်ဒီယခုမှစာ၍လူတို့ကိုဖမ်းမိတော့တငါတဲ့ဖြစ်မယ်ဆိုပြီးပြောလိုက်ပါတယ် 또 즉시 배들을 모든 것을 육지에 버려두고 예수님을 뒤쫓았습니다. ဆိုတော့အဲ့မှာလည်းပဲတစ်ခါဘောနော်အခါတဲ့ဒီလေနဲ့ရှိသမျှအရာတွေကိုထားခဲ့ပြီးတော့မှသခင်ရှုနောက်ကိုလိုက်သွားတယ်ဆိုပြီးတော့မှပြောတာတွေ့ရပါတယ် 이날 허탕을 치고 예수님을 만나지 못했다면은 그는 갈릴리 호수에서 이름 없는 어부로 생애가 맞춰졌을 ဆို 겁니다. တော့အကယ်၍အဲ့ဒီမှာသူအကျိုးမဲ့နဲ့ပြန်လာရတယ်အဲ့ပြန်လာတဲ့အချိန်သခင်ရှုနဲ့တွေ့တဲ့အရာသာမရှိခဲ့ဘူးဆိုရင်သူ့အနေနဲ့ကဒီဂါလိလဲအိုင်မှာတငါတဲ့ဘွားနဲ့ပဲတဘွားလုံးသွားမှာဖြစ်ပါတယ် 그러나 정말 완전히 수고했지만 허탕을 치고 아무것도 잡지 못한 그런 완전히 낮아져 있는 상태에서 예수님을 만났고 그 예수님의 말씀을 듣고 난 그날로 인해서 베드로의 운명이 시몬의 운명이 바뀌었어요. ဆိုတော့ဒါမဲ့အိမ်မှာတအားကိုပင်ပန်းနေတဲ့အချိန်တွေပေါ့နော်ဖြစ်ခဲ့တယ်ဘာတစ်ကောင်မှလည်းပဲပေါ့နော်မရခဲ့တဲ့နေ့ဖြစ်တယ်ဒါပေမဲ့လည်းပဲစိတ်ကတော့တော်တော်လေးကိုနှိမ့်ချနေမှာဖြစ်တယ်လေအဲ့ဒီအချိန်မှာသခင်ရှုရဲ့စကားကိုကြားနာရပြီးတော့မှလုံးဝသူ့ဘဝပြောင်းသွားတယ်ဆိုတာကိုပေါ့နော်တွေ့ရပါတယ် 그는 위대한 사도 베드로로 정말 하늘에서 정말 별과 같이 영원토록 빛나는 그런 위대한 존재가 되었습니다. ဆိုတော့သူဟာဆိုလို့ရှိရင်အဲ့နောက်ပိုင်းမှာတကယ်ကိုကြည်မြတ်တဲ့တမန်တော်ပေထရုတယောက်အနေနဲ့ပြီးတော့ကောင်းကင်မှာလည်းပဲအစဉ်အမြဲထွန်းလင်းတဲ့သူတယောက်အနေနဲ့ပေါ့နော်ကြံခဲ့တယ်ဆိုတာတွေ့ရပါတယ် 자, 이 장면을 하나하나씩 생각을 해보도록 하겠습니다. ဒီဖြစ်ရတဲ့နဲ့ပတ်သက်တဲ့အရာတစ်ခုချင်းပေါ့နော်စဉ်းစားဖို့အတွက်ဖြစ်ပါတယ် 자,
예수님을 만나기 전 말씀을 듣기 전에 그 시몬은 수고를 했지만 아무것도 얻은 것이 없었다라고 되어 있습니다. ဆိုတော့ဒီမှာကြည့်ရင်သူသခင်ရှုနဲ့မတွေ့ခင်ပေါ့နော်မတွေ့ခင်ရှီမုန်ကိုကြည့်မယ်ဆိုလို့ရှိရင်ဆိုတော့အပင်ပန်းခံနေတဲ့အရာတွေတော့ရှိပေမဲ့လည်းပဲဘာတကောင်မှမရတယ်ပေါ့နော်အသက်တာမျိုးစားဖြစ်ပါတယ် 참으로 예수님을 만나기 전 말씀이 없는 삶, 결국 구원받지 못한, 거듭나지 못한 자의 삶은 아무리 수고를 했다 한다 할지라도, 수고를 해서 이 세상에 많은 것을 얻었다 한다 할지라도 결국은 돌아갈 때는 아무것도 참으로 얻은 것이 없는 빈손으로 돌아가는 그런 인생이 되고 말 겁니다. ဆိုတော့ဒါဘာနဲ့တူလဲဆိုရင်သခင်ရှုနဲ့မတွေ့ခင်ပေါ့နော်ဒီနှုတ်ဘတ်တော်တွေမရှိတဲ့အသက်တာကတင်ချင်းမရထားဘူးဒုတိယမွေးဖွားချင်းမရထားဘူးအဲ့လိုမျိုးစားအသက်တာကဘလောက်ပဲစူးစမ်းရုန်းကန်အပင်ပန်းခံပြီးတော့မှပေါ့နော်လုံနေပါစေတကယ်တမ်းလက်တွေးပြန်လဲပြန်သွားရအောင်ဘာတစ်ခုမှအမှန်တကယ်စောက်ကင်လို့မရဘဲနဲ့လက်ပလာနဲ့ပြန်သွားမယ်ဘွားဖြစ်ပါတ 이 ယ် 세상에 유명한 사람들이 많이 있습니다. ဆိုတော့အခုဒီလောကထဲမှာကြော်ကြားပါတယ်ဆိုတဲ့ပုံကိုယ်တွေအများကြီးရှိတယ် 부자도 많고요. ဆိုတော့ချမ်းသာကြွယ်ဝတဲ့သူလည်းအများကြီးရှိတယ် 정말 남들이 부러워할 만한 그런 사람들이 많이 있습니다. ဆိုတော့တခြားသူတွေကအားကြလောက်တယ်ပေါ့နော်သူတွေများစွာရှိရဖြစ်ပါတယ် 그러나 그들은 결국 이 세상을 떠날 때 아무것도 가지고 가지 못합니다. ဒါပေမဲ့သူတို့ကဒီလောကကိုကြောခိုင်းပြီဆိုတာနဲ့ဘာတစ်ခုမှယူသွားလို့ရမှာမဟုတ် 그들의 ပါဘူး 수고는 헛된 수고가 될 뿐입니다. အဲဆိုတော့သူတို့အပင်ပန်းခံခဲ့တာတွေကလည်းပဲအကျိုးမဲ့အပင်ပန်းခံခဲ့တာတွေပဲဖြစ်ပါတ 육은 ယ် 육이고 영은 영입니다. ဆိုတော့ဇာတိပဂရိယဇာတိပဂရိပဲဝိညာဉ်ပဂရိအရာဝိညာဉ်ပဂရိဖြစ်ပါတယ် 육신의 것은 결국은 다 썩어지고 없어질 겁니다. အဲဆိုတော့ဒီခန္ဓာပိုင်းဆိုင်ရာအရာတွေကနောက်ပုတ်ပြက်ပြီးတော့မှ 이 ပျောက်ကွယ်သွား 세상의 မှာဖြစ်ပါ 것은 တ 이 ယ် 세상이 불탈 때 다 사라지고 마는 거예요. ဆိုတော့ဒီလောကအရာတွေကဒီမီးနဲ့ဖြစ်စီတဲ့အခါမှာအကုန်ပျောက်ကွယ်သွားမှာတွေပဲဖြစ်ပါတယ် 어떤 수고를 했다 할지라도 빈손으로 가게 됩니다. ဆိုတော့ဘလို့အပင်ပန်းခံမှုမျိုးတွေပဲလုပ်ပါစေပြန်သွားရင်လက်ပလာနဲ့ပဲပြန် 누가복음에 ပါ 보면은 그 부자가 나오죠. ဆိုတော့လူကာထဲမှာရှာကြည့်မယ်ဆိုလို့ရှိရင်တထေးလူလင်တယောက်အကြောင်းပါပါတယ် 자색 옷을 입고 아주 좋은 집에서 항상 호화로에 연락하면서 좋은 음식을 먹고 호의호식하며 살아가는 그런 부자가 나옵니다. ဆိုတော့နီမြန်းတဲ့ဝတ်လုံတွေကိုဝတ်တယ်ပြီးတဲ့ခါမှာအမြဲတမ်းပွဲကိုပဲလုပ်ပြီးတော့မှပေါ့နော်ကြွယ်ဝချမ်းသာစွာနဲ့နေတဲ့တထေးလူလင်အကြောင်းရှိပါတယ် 그런데 그 성경에 그때 당시 세상 사람들은 그 부자의 이름을 다 기억하고 어린아이들까지 그 부자의 이름을 알았을 것이고 나중에 나는 그런 부자가 될 거란 꿈을 꾸는 그런 사람이었을 거예요. အဲ့ဆိုကျန်တဲ့ရဲမှာကြည့်မယ်ဆိုလို့ရှိရင်အဲ့တထေးရဲ့နာမည်ကိုပေါ့နော်အဲ့အချိန်ကာလမှာရှိတဲ့သူတွေကသိနေတာဖြစ်တယ်ဟိုကလေးတွေကအစာသိနေပြီးတော့မှငါတို့ကြီးလာလို့ရှိရင်အဲ့တထေးလို့ဖြစ်အောင်လုပ်ရမယ်အဲ့လိုမျိုးအတွေးထိတောင်မှာပေါ့နော်ရှိကြမှာဖြစ်ပါတယ် 정말 유명한 사람이었겠죠? အဲ့ဆိုတော့အရန်ကိုကြော်ကြားတဲ့သူတစ်ယောက်ဖြစ်ခဲ့မှာဖြစ်ပါတယ် 그런데 놀라운 것은 성경에는 그 사람의 이름이 그냥 부자로만 기억되어 있는 거예요. ဒါပေမဲ့အံ့ဩဖို့ကောင်းတာကစန်းစာထဲမှာကြာတော့အဲ့တထေးရဲ့နာမည်ကိုဒီတိုင်းတထေးပဲခေါ်တာဖြစ်ပါတယ် 하나님 앞에서는 살찐 돼지와 같은 겁니다. ဆိုတော့နော်ဖျားခင်ရှေ့မှာဆိုလို့ရှိရင်ဟိုစူဝနေတဲ့ဝက်တကောင်နဲ့ပဲတူမှာဖြစ်ပါတယ် 결국 그는 죽음을 맞이했고 아무것도 가져가지 못한 채 하나님을 만날 준비가 되지 않은 채 결국 영원한 지옥에 던져졌습니다. ဆိုတော့နောက်ဆုံးသူတည်ခြင်းတရားနဲ့ဘာနော်ရင်ဆိုင်ရတယ်ပြီးတဲ့အခါမှာဘာတစ်ခုမှပေါ့နော်ချုပ်ကင်သွားလို့မရဘဲနဲ့ပြန်ထွက်သွားတာမျိုးစားလေးဖြစ်ပါတယ် 자, 하나님이 없는 삶, 말씀이 없는 삶, 결국 거듭나지 못한 채, 구원받지 못한 채 살아가는 삶은 너무나 위험한 삶인 거예요. ဆိုတော့ကြောင့်ဖျားမပါတဲ့အသက်တာနှုတ်ကပတ်တော်မပါတဲ့အသက်တာဆိုလိုတာကဒုတိယမပါခြင်းမရဘူးကဲတင်ခြင်းမရဘဲနဲ့အသက်ရှင်နေတယ်ဆိုတာကအယံအန်ဒီရရှိရဲ့အသက်တာဖြစ်ပါတယ် 결국 이 세상에 우리가 사는 것은요, 육신적인 것, 우리가 가지고 있는 것은 내 것이라고 할 수 있는 게 아무것도 없는 거 아십니까? ဆိုတော့ပြီးတဲ့အခါမှာကျွန်တော်အခုဒီလောကထဲမှာအသက်ရှင်နေတဲ့ကိုအခုပေါ့နော်ခါကိုဘေးပပလဲလဲမှာရှိနေတဲ့အရာဒါတွေအားလုံးကကိုဟာပါလို့ပြောရရတာဘာတစ်ခုမှမရှိဘူးလေ 내 거라면 다 가져가야 되는데 못 가져가잖아요. ဆိုတော့ကိုပိုင်နဲ့ကိုဟာဆိုရင်ယူသွားလို့ရရမယ်မလားဒါပေမဲ့တကယ်ညယူသွားလို့မရအောင် 다 두고 가야 됩니다. အကုန်ထားခဲ့ပြီးတော့မှပြန်ရမှာဖြစ်တယ် 그것을 얻기 위해서 얼마나 밤이 맞도록 수고했겠습니까? ဒါပေမဲ့
에라리오 야보트에 냐롱바 어피면 캠비로마 알로로. 그러나 하나님 앞에 갔을 때 이렇게 그는 고백할 수밖에 없을 거예요. So 다음에 tene 피아시 야우데 카마 딜로묘베 원케야마 피데. 아무것도 얻은 것이 없다고. So 바 아베르가오마 마야게 바우 소비로마. 결국 빈손이라고. 렙발라베ဖြစ်ပါတယ်ဆိုပြီးတော့ 나사로는 그 부잣집 대문 앞에 사는 이제 거지였습니다. Soဒါပေမဲ့လာဇရုကိုကြည့်မယ်ဆိုလို့ရှိရင်ခုနတထေးရဲ့အိမ်ရှိမှနေတယ်ပေါ့နော်တောင်းစားနေတဲ့သူတယောက်ဖြစ် 자, ပါတယ် 부잣집에서 떨어지는 그 상에서 떨어지는 부스러기 음식으로 아마 삶을 유지했을 겁니다. So ဘာလဲအဲ့တထေးအိမ်ရဲ့ထမင်းစပွဲကနေကြာလာတဲ့စနုပ်စပေါက်တွေနဲ့သူ့ရဲ့ဘဝကိုသူဆက်နေရတာလည်းပဲပေါ့နော်ဖြစ်နိုင်ပါတယ် 병에 걸렸어요. So အဲ့လိုနဲ့ယောဂဝင်လာတယ် 너무너무 가난합니다. So အရန်ကိုဆင်းရဲပါတယ် 그런 사람에게 누가 친구 되기를 원하겠어요? So ဘာလို့အဲ့လိုမျိုးစားလူနဲ့ဘသူဟာတငယ်ချင်းမိတ်ဆွေဖွဲ့ချင်ပါလဲ 가난하면 친구도 끊어집니다. So ဆင်းရဲရင်တငယ်ချင်းတွေလည်းပဲပျောက်သွားတတ်ပါတယ် 어차피 이 세상 친구는 자기의 유익이 없으면 떨어져 나가게 돼 있어요. So ဒါပေမဲ့လည်းပဲလောကတငယ်ချင်းအပေါင်းအသင်းဆိုတာကသူတို့အကျိုးမရှိရင်ကိုယ်ပေါင်းမှာမဟုတ် 자기에게 떨어지는 게 없으면 결국은 등을 돌리게 돼 있습니다. So သူတို့ရမယ့်အရာသူတို့အကျိုးအမြတ်မရဘူးဆိုလို့ရှိရင်ကိုယ်ကြောခိုင်းသွားမှာပဲကိုယ်စီကထွက်သွားမှာပဲ 자, 그런데 찾아오는 친구가 있었는데 바로 길거리 개들이었던 거예요. So ဒါပေမဲ့သူ့စီကိုလာတဲ့တငယ်ချင်းတွေရှိပါတယ်အဲ့ဒါတော့လမ်းဘေးခွေးတွေဖြစ်ပါတယ် 그 개들이 조금이나마 이제 위로가 되어줬습니다. So အဲ့ခွေးလေးတွေကတော့မှသူ့ကိုနှစ်သိမ့်ပေးတဲ့အရာမျိုးစားပေါ့နော်ဖြစ်ခဲ့မှာဖြစ်ပါတယ် 정말 비교가 되는 두 사람이죠. အဲ့ဆိုလို့ရှိရင်အခုပြောသွားတဲ့လူနှစ်မျိုးကနိုင်ရှင်လို့ရတယ်ပေါ့နော်လူနှစ်မျိုးနှစ်စားဖြစ်ပါတယ် 세상 사람들이 그 나사로의 이름을 알려고는 하겠습니까? So အဲ့တုန်းကလောကလူတွေကဒီလာဇရုရဲ့နာမည်ကိုသိအောင်လုပ်ခဲ့မလား 그의 삶을 관심 있게 귀 기울여 듣고 바라보겠습니까? So သူဘလို့အသက်ရှင်နေတယ်လဲလိုက်ပြီးတော့နားဆွင့်ပြီးတော့မှလိုက်ပြီးတော့မှကြည့်ဖို့လုပ်တာမျိုးတွေရှိခဲ့မလား 자, 미얀마의 사거리에 차를 신호등에 걸리면 어김없이 창문을 두드리는 사람이 있어요. So အခုမြန်မာပြည်မှာလည်းပဲဘောနော်ဟိုဒီမီးပွိုက်တွေမှာဆိုလို့ရှိရင်ကားရက်ထားတယ်မလားအဲ့လိုရက်ထားတဲ့အချိန်မှာတကားကားကိုလာခောက်တာရှိပါတယ် 그들의 특징이 있습니다. So သူတို့ရဲ့ထူးခြားချက်ရှိတယ် 굉장히 불쌍한 얼굴을 최대한 짓고 So ဘောနော်ခိုင်အတက်သူတို့အတက်နိုင်ဆုံးတနာစရာကောင်းတဲ့မျက်နှာလေးလုပ်ပြပါတယ် 자기 애인지는 모르겠지만 빼빼 마른 아이를 반드시 보여줘요. So ပြီးတဲ့အခါမှာသူတို့ကလေးဟုတ်မဟုတ်တော့မသိဘူးပေါ့နော်တကယ်ပဲခါတဲ့ဟိုအစာငက်ပြက်နေတဲ့ကလေးပုံစံမျိုးလေးကိုခြိထားပြီးတော့မှအဲ့ဒါကိုပြတယ် 자, 최대한 동정심을 유발해서 주머니에서 돈을 꺼내게 만듭니다. So ဘောနော်အဲ့လိုမျိုးနဲ့တစ်ဖက်သူရဲ့စိတ်ကိုပေါ့နော်ဆွဲဆောင်နိုင်အောင်လုပ်ပြီးတော့မှအိတ်ကက်ထဲကနေပတ်စံထွက်လာအောင်ပေါ့နော်လုပ်ပါတယ် 자, 처음에는 제가 그 자리를 빨리 피하고 싶더라고요. So ဘောနော်ပထမတော့အဲ့နေရာမျိုးလေးဆိုကျွန်တော်အဲ့နေရာနဲ့အမြန်ရှောင်ကျင်ခဲ့ 그 တယ် 사람들을 자꾸 외면하고 싶더라고. So ဘောနော်အဲ့လိုအဲ့လူတွေကိုခိုင်မျက်နှာလွှဲချင်တာမျိုးဖြစ်ပါတယ် 그래서 신호등만 바라보는 겁니다. So ဘောနော်အဲ့ခါမှာအမြဲဟိုမီးပွိုက်ကိုပဲပေါ့နော်ကြည့်နေခဲ့ပါတ 근데 ယ် 그들의 또 특징이 있어요. So ဒါပေမဲ့သူတို့ရဲ့ထူးခြားချက်ထပ်ပြီးရှိသေးတယ် 끈질기다는 겁니다. So ဇွဲမလျှော့ဘူးဆိုတဲ့အရာ 계속 두들깁니다. စက်တိုက်ခောက်နေပါတယ် 저 불쌍한 눈초리를 쳐다보고. So ပြီးလို့ရှိရင်တနာစရာကောင်းတဲ့မျက်လုံးလေးနဲ့ကြည့်တယ် 그래서 주머니에서 돈을 꺼내지 않는 것이 얼마나 죄라는 것을 스스로 깨닫게 So 만들어요. အဲ့လိုမျိုးနဲ့ကိုကပဲမထုတ်ပေးကိုကအပြစ်ကြီးလုံးနေတယ်လို့မျိုးပေါ့နော်ခံစားရအောင်လုပ်ပါတယ် 그 자리를 그냥 떠났을 때 얼마나 마음이 무거운지를 스스로 깨닫게 So 만들어줍니다. ပြီးတော့အဲ့နေရာကနေဒီတိုင်းပဲထွက်သွားလို့ရှိရင်အော်ငါအပြစ်ကြီးလုပ်ခဲ့ပြီးတော့မှထွက်လာတယ်ဆိုအဲ့ခံစားချက်ဖြစ်အောင်လုပ်ပါတယ် 그래서 그 눈초리의 여운이 계속 남아요. အဲ့ဆိုတော့သူတို့ရဲ့အဲ့ဒီမျက်လုံးအယောင်ကြောင့်နဲ့စိတ်ထဲမှာကြံ့နေတာဖြစ်တယ် 누가 가깝게 하고 싶겠어요? ဆိုလိုချင်တာကသူတို့နဲ့ဘယ်သူမှအနီးကပ်မနေချင်ဘူးဆိုတာကိုပြောတာ 피하고 싶지. ရှောင်ကျင်တာကြီးပဲလေ 그죠? ဟုတ်တယ်မလား 나사로가 그런 존재였을 겁니다. အဲ့ဆိုလာဇရုလည်းအဲ့လိုလူမျိုးဖြစ်ခဲ့မှာဖြစ်တယ် 누가 관심 있겠어요? ဘယ်သူကစိတ်ဝင်စားမှာလဲ 이름이 뭔지, သူ့နာမည်ပါလေ 어떻게 살고 있는지, ဘယ်လိုနေနေသလဲ 어디서 자고 있는지, ဆိုသူဘယ်မှာအိတ်နေရလဲ 어떻게 생활을 하고 있는지 ဆိုသူဘယ်လိုမျိုးအသက်ရှင်ရှောက်လန်းနေ 어떤 လဲ 어려움이 있는지 ဘာအခက်အခဲတွေရှိသလဲ 관심을 하나 가져주는 사람이 သူ 없을 မှ 겁니다. စိတ်ဝင်စားပေးတဲ့သူရှိမှာမဟုတ် 자, 세상 사람은 다 외면할지라도 ဆိုတော့လောကလူတွေကသာမျက်နှာလွှဲတာဖြစ်ပါတယ် 그의 이름을 누가 ဒါ 기억해줘요? ပေမဲ့သူ့ရဲ့နာမည်ကိုဘယ်သူကမှတ်ထားပေးလဲ 그의 사정을 누가 알아줍니까? ဆိုတော့သူ့ရဲ့အခြေအနေတွေကိုဘယ်သူကအ 그의 သိမဲ့ပြု 형편을 ပေး 누가 လဲ 알아줍니까? ဆိုတော့သူ့ရဲ့အနေအထားတွေကို 그의 ဘယ်သူကအ 마음을 သိ 누가 မဲ့ပြု 위로해 ပေးလဲ 줍니까? သူ့ရဲ့စိတ်ကိုဘယ်သူကနှစ်သက်ပေးနေလဲ
만왕의 왕이신 만유의 주이신 하나님이 그 사람의 이름을 기억하고 계셔요. ဆိုတော့ဘယင်တကာတို့ရဲ့ဘယင်ဖြစ်တဲ့ခတ်သိမ်းသောအရာတို့တက်ဆန်းနိုင်တဲ့ဖျားကိုယ်တိုင်ကသူ့ရဲ့နာမကိုဘော 그의 နော်မှတ်သား 상황과 ပေးထားပါတ 형편을 ယ်